ม่แม่นบ่แม่นบ่โอเคยายหนูยายแม่เมซูเหรอยายหนูเลยอยู่มาบ่ลูกตาตูเมโกเลตูนาเย็นๆมานี่นะเมเซเทชิโนตูบังซูกูนี่เดตาบิเมเวเลอะดาเมนยานเลအာဒီနေ့ကတော့ရင်ခုန်နေလေးနော်ဘယ်သူတွေရမလဲတော့မသိဘူးဒါကျွန်တော်တို့တော့ဒီရင်ခုန်နေဟုတ်ကဲ့ပါမိမမခေါ်လာတာခေါ်တော့ခေါ်လာခြင်းနဲ့ဒါပေမဲ့ဟိုကောင်ကခုနလာပွဲဆိုနည်းနည်းလေးငယ်သေးရတယ်နော်နောက်အဲ့လိုလူအများကြီးဆိုလို့ရှိရင်လည်းလန့်သွားမှာဆိုလို့ပွဲထဲမှာငိုနေလဲအဆင်မပြေဘူးအဲ့ဒါနဲ့မိမပါလိုက်လို့မရအောင်နေခဲ့ရတော့ဒါပေမဲ့လေသူမတော့ဘယ်ကင်းလဲအပေါ်ပေးတာကိုပြောတာဟာတကယ်လို့နေတော့နှစ်ယောက်သာယူပြင်ဘယ်သူကဗိုက်ကြီးပြီးတော့ဘယ်သူကကလေးမွေးမလဲလာသူမင်းလေလေပပဖြစ်သွားအောင်လို့ရောင်းချောင်းကကြီးစီကိုနေတဲ့သတ်ထုတ်ခိုင်းရမယ်လေလေဝဲဝဲစူလာတဲ့နေရာဟုတ်ဒါကတော့ကျွန်တော်တို့ချက်လုတ်ခင်လို့ရသည်ချင်ကြတာပါဒါအိုက်ကားရဲ့လို့တော့မဟုတ်ပါဘူးကားအကုန်လုံးကတော့ကိုတန်းနိုင်သလားပေါ့နော်အကောင်းဆုံးပြောင်းတော့ကြိုးစားတာပဲဟုတ်ဒီ nomination နဲ့တော့ဝင်တယ်ကျွန်တော်တို့မထင်ဘူးဟုတ်ဟုတ်ကဲ့တကယ်လို့ဒီနေ့ရမယ်ဆိုလို့ရှိရင်ဒါဇက်ဆောင်ဆူရမယ်လေအဲဒါမနေ့ကကျတော့အကိုကိုနေ့ရက်ဇက်ဆောင်ဆူပါလေးကိုခွာချမယ်လို့ထင်တယ်တကယ်လို့ရသည်မယ်ဆိုလို့ရှိရင်ဇက်ကိုရဲ့ဇက်ဆောင်ရဲ့ကတော့ဘာမှထူးခြားကွာခြားမှုတော့မရှိပါဘူး။ကဲ။အဲကျွန်တော်တို့တိတ်ရင်မခုံဘူးဗျ။ဒီနေ့တော့ရမယ်မထင်ဘူး။ဟုတ်။အဲဒီနေ့ကျွန်တော်ကြားတာတော့ဒါကိုလူတို့ကြားတယ်။နောက်ပြီးတော့ပိုက်ပြိုးသူကြားတယ်။ဟုတ်။အဲနှစ်ယောက်တော့ကြားတယ်။ကျွန်တော်တော့တိတ်မကြားဘူး။ဟုတ်။ဟုတ်တယ်။ဒါတနေ့တနေ့တော့ဟိုပို့ပြီးတော့ကားကောင်းနေပေါ့နော်။ပို့ပြီးတော့များလာတယ်ဆိုတော့တိတာတယ်ဗျ။ဟုတ်အဲ့ဒါကောင်းတာပေါ့။ဟုတ်ကဲ့။ပြိုင်ဆိုင်မှုများတယ်များချင်းဆိုတော့ကိုဘယ်သူမှတော့ပြိုင်ဆိုင်မှုအတွက်တော့စူးစမ်းကြတာတော့လည်းမဟုတ်ပါဘူးဒါဒီလိုပဲအမှုပညာအတွက်ပေါ့နော်ကားကောင်းမှုအတွက်ပဲအားလုံးဝိုင်းပြီးစူးစမ်းကြတာပါဗျဟုတ်ကဲ့ဒါဆိုပွဲတဲ့ဝတ်ဆောင်လေးဖက်ရှင်လေးပေါ့နဲ့လောက်ပြောပြပါဟုတ်ကဲ့ဒါပိုးတယ်ကဒါရင်သူတိုင်းပေါ့နော်ပိုးတယ်ဒီဇိုင်နာကကိုပုံမြပါဟုတ်ကဲ့အဲရန်ဝန်သားကိုကောင်းပါတယ်ဒါကကျွန်တော်တို့တရုတ်ဆောင်နေအတွက်ပေါ့နော်ဒါကွန်ပျူတာချင်းနဲ့ပွဲဆိုတော့ဟုတ်ကျွန်တော်တရုတ်ဆောင်နေအားလုံးအတွက်ဒါကုန်းကြီးရပွဲတော်ပွဲပါဗျာဟုတ်ကဲ့ဟုတ်ကဲ့ဗျာဒါတီဗီဖန်သားမျိုးကစောက်လွန်နေတဲ့ပြည်သက်တွေအတွက်လည်းဒါဆိုလို့ရှိရင်ဒါအကယ်မီရင်ခုန်မေးတဲ့ပြည်သက်တွေအတွက်လည်းတော့စကားလေးပြောလို့ပါဟုတ်ဒါပြည်သက်တွေအားလုံးနဲ့ထပ်တူကျွန်တော်လည်းဘယ်သူတွေရမလဲဆိုရင်ခုန်နေပါလေလို့ပြောချင်ပါတယ်